ဒရရှင်ပေါင်းမင်္ဂလာပါရှင်။ကျမဒီနေ့ဖတ်ပြခြင်းနဲ့ဆောင်းပါးကတော့ဆရာမောင်သာချူရဲ့အဆင့်တက်မရတော့ဘာဖြစ်လဲဆိုတဲ့ဆောင်းပါးလိုလေးပဲဖြစ်ပါတယ်။နားဆင်ခံစားကြည့်ပါရှင်။အဆင့်တက်မရတော့ဘာဖြစ်လဲ။ကမာရွတ်လှဲတန်းပတ်ဝန်းကျင်ရှိယူရှင်ကြောညာတစ်ခုကိုဖတ်မိလေတိုင်းကျွန်တော်စိတ်ထဲမှာအမျိုးအမည်တက်မရသည့်ဝေဒနာတစ်ခုကပေါ်လာတတ်စမြဲဖြစ်ပါသည်။ကြောညာပေါ်၌အလေးအနက်ပြုထားသည့်စာသားတစ်ချောင်းပါဝင်သည်သင်ကလေးကိုအမြဲတမ်းအဆင့်တက်ရစီလိုပါသလားတဲ့အဲ့ဒါဒီပဲထိုကျူရှင်ကြောညာ၏အသက်ဖြစ်ပါသည်ထိုကျူရှင်နှင့်ပတ်သက်၍ကျွန်တော်တွင်အချက်အမောင်းမရှိပါမိသူတွေကတီထောင်ထားသည်လည်းကျွန်တော်မသိပါမိမျှအထိအစွမ်းထက်သောဆရာများကမိကဲ့သို့သောပညာများကိုပေးဝေနေကြလေသလောဆိုဒီကိုလည်းကျွန်တော်မခန့်မှန်းတတ်ပါအံ့ဩမိသည်ကဖြင့်အမှန်တကယ်ဖြစ်ပါသည်ကလေးကိုအစင့်တရစေရမည်ဟုဆိုထားခဲ့သည်ကိုအစင့်တဆိုဒီမှာစာသင်ခန်းတစ်ခန်းတွင်မှတယောက်သာရှိသည်မည်ဖြစ်ရာကျောင်းသားတိုင်းကိုအစင့်တရအောင်သူတို့ဘလို့သင်ကြားကြမှာပါလဲကျောင်းသားတွေကတခန်းစီတထန်းစီတစ်ချောင်းစီကတယောက်စီများဖြစ်နေခဲ့ကြလေရောလားအဲ့ဒါတွေထားလိုက်ပါတော့ကျွန်တော်စိတ်ထဲခိုးလို့ခုလို့ဖြစ်နေရသည်ကအစင့်တရစေရမည်ဆိုတာကြီးဖြစ်ပါသည်အစင့်တရတော့ကဘာဖြစ်သလဲအစင့်တမရတဲ့သူတွေကကဘာလောကကြီးအတွက်သုံးစားမရကြတော့ဘူးလားကဘာကြီးကိုပြုတ်ပြင်ပြောင်းလဲသူတွေတီဆောက်သူတွေပေးဆက်သူတွေဟာ၆ပါးသာဂုံလူရှင်တွေလားစော်ကားလို့ဒီသဘောဖြစ်မေးခြင်းမဟုတ်ပါမေဆွေဆရာတော်တယောက်ကမြမာတို့ပညာထူးချွန်လိုခြင်းသို့မဟုတ်ပညာတတ်တတ်မတတ်တတ်အမှတ်တွေအများကြီးရလိုခြင်း၏အခြေခံစိတ်ကိုသူမကြိုက်ကြောင်းပြောဘူးပါသည်ပညာရက်ကိုချစ်သောစိတ်ထိုပညာဖြင့်လူအဖွဲ့စည်းကိုအကျိုးပြုလိုသောစိတ်ဆိုသည့်ထက်အမှတ်တွေများများရကဘွယ်ကောင်းကောင်းတွေယူပြီးလျှင်ပိုက်ဆံများများရသောအလုံများကိုလုတ်ကာလူပေါ်လူစော်လုတ်၍ရပြီဆိုသည့်သောဖြင့်ပညာသင်နေကြသူတွေကများကြောင်အတ္တကြီးသည့်ထက်ကြီးအောင်မွေးမြူပေးသည့်ပညာရှာဖွေမှုပုံစံဖြစ်ကြောင်းရှင်းဖွင့်ပြပါသည်နေပေါင်းဆောင်တို့လှဲ့လေကတာဝန်ထမ်းဆောင်နေသည့်အင်ဂျင်နီယာတယောက်ကသူ၏သမီးကလေးကိုရန်းသို့ရောက်သောအခါရန်ကုန်၌ကြောင်ပြောင်းထားပါသည်ထုံးစံအတိုင်းရန်ကုန်မြို့လယ်ရှိနာမည်ထွက်သော This Special Wine ကျူရှင်တစ်ခုရှိရာသို့လဲကြောင်းသွားအပ်ပါသည်ဟဲ့အင်းနဲ့ခင်ဗျာဘလို့ချိုးရင်းချက်မျိုးများရှိနေပါလဲဟုဆိုကမေးတော့အပြစ်ကနေကကြောင်းလာတော့ကြောင်းသူဖြစ်၍ဆိုပါလားကျွန်တော်တို့အားလုံးအံ့ဩကြရပါသည်ထိုကြောင်းဤစံသတ်မှတ်ချက်ကနဲဆိုလျှင်ပညာရေးနှိမ့်ကြသည်ထို့ကြောင့်သူတို့ဝိုင်းဤခုံကိုမျိုးမိန်စေမည်သူဖြစ်နိုင်သည်တဲ့ထို့ကြောင့်လက်မခံနိုင်ခြင်းမှာနောက်မိတ်ဆွေတူကတော့ရန်ကုန်သို့ပြောင်းလာသောအခါဆယ်တန်းတက်မြီသားငယ်ကလေးပါပါလာပါသည်သူကလည်းသားကိုကြောင်းကြီးအပ်ပြီးသည်နှင့်နာမည်ကျော်ဝိုင်းတစ်ခုသို့သွားပြန်ပါသည်ကျူရှင်အပ်ဖို့ဟဲ့အင်းပါလေချိုရင်းချက်ကကိုရန်မှာသူတို့ကျူရှင်မှာမတက်ခဲ့လို့ဆိုပါလားဒါကြောင့်ကလေးချင်းလေးကဘလို့ဆိုတာဟာမသေးချာတာကြောင့်ကျောင်းနာမည်ပြက်မှာစိုးလို့ဆိုလားပညာသင်ဖို့ခက်လိုက်တာနှစ်ကြဆိုရင်လက်မခံဘူးဟုဆိုသည့်ကျူရှင်များရန်ကုန်၌ရှိပါသည်အပေါ်ရက်တွေဆိုရင်စာလာမတင်နိုင်ဘူးဟုဆိုသည့်ဆရာများရှိပါသည်ထို့ကြောင့်စာသင်ကောင်းသူဆရာများနှင့်စာသင်ခွင့်ရဖို့ရန်အတွက်ညီညီတက်ကိုရှာဖွေကြရသည့်မိဘများအပေါ်သို့တစ်ထက်တက်တိုင်းတက်တိုင်းလာခအပြင်ငွေမြညတိုးတိုးပေးသွားပါမည်ဟုတောင်းပန်ရသည့်မိဘများရန်ကုန်၌ရှိပါသည်အဆင့်တရဖို့ဘာသာစုံကုန်လူထွက်ဖို့ top down ဝင်ဖို့နိုင်ငံတကာ၌အတန်းရှိကျောင်းသူကျောင်းသားတို့တော်သူကဘဝင်ကြွကညံ့သူကတိမ်ငယ်မသွားစေဖို့ရာအတွက်ရမှတ်ကိုပင်မပြောဘဲဘာနဲ့စွာဖြင့်ပညာခရီးနေကြစေအစင့်တဆိုမှအစင့်တဘာသာစုံကုန်လူဆိုမှဘာသာစုံကုန်လူ top down ဆိုမှ top down ဖြစ်နေကြသည်ကျွန်တော်တို့နိုင်ငံ၌ပညာလမ်းကြီးဖောက်ထားပုံမှာကွေကွေကောက်ကောက်ရှီလုံလာပါသည်
လွန်ခဲ့သည့်အနှစ်20လောက်ကယခုခါဆရာဝန်အဖြစ်မှူးထမ်းနေပြီဖြစ်သောထိုစဉ်ကဘာသာစုံဂုံတူးရှင်စေးတက်ကသူចောင်းသားတူဦးကိုအိမ်ချက်မဟင်းကားကလေးဖြင့်ဧခံမူပါသည်မဟင်းကားထဲ၌ငပြောဦးများပါဝင်ပေရာသူကအဲ့ဒါဘာကလေးတွေလဲဟုမေးပါသည်ကျွန်တော်ကငပြောဦးဟုဖြေသောအခါသူကအတွေးရခက်သွားပုံရပါသည်ထို့ကြောင့်မေးပုံကငပြောဦးကဘဲကရလဲဆရာတဲ့ကျွန်တော်မထင်မှတ်သည့်မေးခွန်းနဲ့တိုးကကြောင်သွားခဲ့ကြောင်းဝန်ခံလိုပါသည်ငပြောဦးကိုတိတိမတိတိဘာသာစုံကဖြင့်ဂုံလူထွက်ခဲ့ပြီးပါပြီကျွန်တော်တို့သည်လူကိုဘဝနဲ့မဆက်ဟပ်ပဲအမှတ်တွေအများကြီးရယူကခြေကုံလက်ပန်းကျနေသူတို့၏အလယ်၌ရှုမောမဆုံးဘဝများကိုရရှိနိုင်ရန်ကြော်လွှားဖယ်ရှားတွန်းတိုးထွက်နေသောစိတ်ဖြင့်ပညာကိုသင်နေမိခဲ့ကြခြင်းဖြစ်ပါသည် Mother Teresa 6ဘာသာဂုံလူမထွက်ပါဘိုးကျော်အောင်ဆန်းအစင်တက်မရပါ Albert Einstein Top 10မဝင်ပါ Florence Nightingale တန်းစဉ်ဂုံတူးမထွက်ပါမဟာတမဂန္ဒီလူရည်ကြုံအရွေးမခံရပါသို့သောထိုးထိုးသောသူတွေကသာလူနှင့်လောကကိုပုံမူလှပအောင်စွမ်းဆောင်ခဲ့ကြခြင်းဖြစ်ပါသည်ထိုးထိုးသောသူများကိုဝေးထုတ်ပေးသည့်ပညာရေးကိုသာကျွန်တော်တောင်းတနေမိပါသည်မောင်သားချူ7 daily ဤတွင်ဆရာမောင်သားချူရဲ့အဆင့်တက်မရတော့ဘာဖြစ်လဲဆိုတဲ့စောင်းပါတို့လေးပြီးပါပြီဒေါက်တာရှင်ပေါင်းလဲအတွေ့အကြုံကိုရကြလိမ့်မယ်လို့မျှော်လင့်ပါတယ်ယေရှုတင်ပါတယ်ရှင်